그래서 얘는 뭐 뒤에 아무 의미 없단 걸 알지만 나 홀로 깊은 밤을 Okay. Morning everyone. This is day one. No, day two. Yeah, it's day two. Yeah, you are. You're going to be here. Snorkeling ตลอดเลยนะครูเนี่ยสัตว์ตัวซ่ามาสโนว์กลิงอ่ะเตรียมนี่โกนายแล้วมันทํามาแคมเปญจีแล้วยังใหม่เลยจรต้องตั๋วแก่ได้ยังมาเต็งเนาะเนเน่ทุนนี่รอมันได้ป่ายมาหมูอุ่มนี่แก่ไปได้โอเคมันน่ะสรแล้วจรมันน่ะสัตว์ตัวซ่ามาเอาเบรคฟาสต์เมนูนี่ขึ้นมาเลยจรกูใจด่าสัตว์กูอยู่แล้วเนาะตัวเราจะเรียนมันน่ะสั่งเลยป่ะ ဒီနေ့ကစကူဘာဒိုင်ဗင်လောက်မှာဆိုတော့ကျွန်တော်တိုင်းမာစတာနဲ့ဒီကျမ်းမာကြီးတိုင်ပင်ပြီးတော့လက်မှတ်တွေထိုးရပါတယ်။ကဲအခုဆိုလို့ရှိရင်ကျွန်တော်တို့ဒိုက်ဆန်တော့သွားပါမယ်။ရင်အုပ်အတွက်စကူဘာဒိုင်ဗင်အတွက်ပြင်ဆင်มาဖြစ်ပါတယ်။ဟောရာစနော်ကလင်းပါလား။ဟောရာစနော်ကလင်း။စကူဘာဒိုင်ဗင်အတွက်ကျွန်တော်တယောက်တည်းလေ။ရေထဲမစင်းခင်မှာဟောကျွန်တော်တို့တိုင်းမာစတာဟာဒီအောက်မှာဝေးရ
တဲ့လူတွေလည်းငုံလို့ရပါတယ်ဒါကျွန်တော်ရေအောက်သွားမှာဖြစ်တဲ့အတွက် Dive Master ပြောတဲ့စကားတွေကိုတွေ့မသိနားထောင်ရမှာပဲဖြစ်ပါတယ်တောင်းတာကဘာตอนนี้เนี่ยตอนนี้เราจะอยู่ดิโอเคကျွန်တော်တို့အားလုံးပြင်ဆင်ယူပါပြီဆိုတော့ကျွန်တော်ဒီမနက်ဒီကျွန်းဖီလာကနေတခြားကန်းခြေတစ်ဖက်မှာရှိတဲ့နေရာတွေကိုသွားပြီးတော့ activity တွေလုပ်မှာဖြစ်ပါတယ်သွားတဲ့နေရာတော့လိုင်းရတော့နည်းနည်းထန်နေပါဒီသွားတဲ့တခြားကျွန်းပက်ပက်လေးမှာလည်းရေတွေတော့ကြည့်ရတွေ့ရပါတယ်some nice soft photo ကျွန်တော်ရှင်မှာပါလာတဲ့ Dive Master နဲ့ Guide တွေကလည်းကျွန်တော်တို့ဒီပုံဝန်းကျင်ရဲ့အကြောင်းတည်တည်ချာချာလေးရှင်းပြပေးပါတယ်။ဒီကျွန်းဖီလာရဲ့တခြားတစ်ဖက်ခြံကျွန်တော်တို့အခုရောက်ပြီပေါ့နော်။ချူချောင်းလေးပဲရှိရတယ်တွေ့ရတယ်။အမှရေချူထွက်တဲ့ခြံမျိုးတို့တစ်ခါလေးငါးဖန်းလေးတွေဒီမှာရေလာယူတာကိုပြောပြပါတယ်။ဒါတော့ကျွန်တော်တို့ဒီနားယူဖို့အတွက်ပြင်ဆင်ပေးနေတာပါ။အခုဆိုရင်တော့ညီမတို့ရောအဝေးဖီလာကျွန်းဖီလာကျွန်းမှာရှိတယ်တခြား site တခြားကမ်းခြေကိုရောက်နေပါတယ်။အာညီမတို့အခုပြရတယ်ရရရင်ကြည့်တယ်ပြီးရင်ကျွန်တော်ခဏနားပြီးရင် snorkeling တော့မှာဖြစ်ပါတယ်ဒါတော့ mic power မတက်တော့ဘာတွေပြောနေမှန်းလည်းမသိဘူးဒါပေမဲ့ကျွန်တော်ကတော့ဒီရေငုပ်အတွက်ဒီ inspector နဲ့ပေါ့နော်ဒီ char ဆွေးနွေးတိုင်းမနေပါနဲ့ရေတဲ့ဆင်းမှာဖြစ်တဲ့အတွက်အသေးစိတ်လေးတွေကိုကျွန်တော်တို့ time master ကနေလိုအပ်တာလေးပြောပြပေးနေတာပဲဖြစ်ပါတယ်အာကျွန်တော်ရေငုပ်ဖို့ပြင်ဆင်နေတော့မှာ snorkeling လုပ်တဲ့လူတွေကတော့သွားပြီးတော့သူတို့ရေအောက်လှတွေကြည့်နေတယ်ပြီးတော့ဒီရေကူးကျွမ်းနေတဲ့သူတွေရှိလို့ရှိရင်တော့ကျွန်တော်ဒီလို free dive လေးလုပ်လို့ရတာပေါ့နော်တကယ် engine မပါဘဲနဲ့ရေကူးမကျွမ်းနေရင်တော့ကျွန်တော် life jacket နဲ့ပေါ်ရပဲကြည့်လို့ရမှာဖြစ်ပါတယ်ရေငုပ်တဲ့ package ကလည်းဈေးမကြည့်ဘူးကျွန်တော်တို့ကျွမ်း package မှာမပါပေမဲ့ကျွန်တော်တို့ကျွမ်းမော်ရောက်လို့ရှိရင်ဒီ scuba diving အတွက်ကိုပေါ့နော် discovery dive အတွက်ကိုတစ်ယောက်ကိုဒေါ်လာ50နဲ့ကျွမ်းမော်ဝယ်လို့ရတယ်ကိုဒါမှမဟုတ်လို့ရှိရင်ကိုခီးစင်လာတဲ့အချို့တင်ငွေရှင်းခဲ့လို့လည်းရပါခင်ဗျဒီကျွန်းခီးစင်တွေဝယ်ဖို့မသိရင်တော့ကျွန်တော်ဒီမှာပြထားတဲ့ screen shot မှာကြည့်ပြီးတော့ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ကျွန်းခီးစင်တွေများကိုလည်းဆက်သွယ်ဝယ်ယူနိုင်ပါတယ်။ဒီကော့တောင်ကျွန်းခီးစင်တွေကအရင်ကလှပါရတဲ့အတွက်ဒီဝယ်ယူရတဲ့ဈေးနဲ့တန်တယ်လို့ခံစားရမှာပါ။ဒီ scuba diving ကတော့ကျွန်တော်တို့ကျွန်းရောက်လို့ရှိရင်တော့မဖြစ်မနေလုပ်သင့်တဲ့အချက်ထဲမှာပါတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ဒီ vlog မှာတော့ scuba diving ရေငုပ်တာတော့အသေးစိတ်မပြတော့ဘူး။ဒါပေမဲ့ဒီအရင်လောက်ထားတဲ့ vlog မှာရေငုပ်တာလေးကိုတော့အသေးစိတ်သွားကြည့်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီကန်းချီနာပေါ့နော်ရေအောက်10မီတာအနက်10မီတာနဲ့12မီတာကြားမှာကျွန်တော်ငုပ်ခဲ့ပါတယ်ငါးတွေနဲ့ရေအောက်ကို GoPro Awei Pila အတွက်ကျွန်တော်အောက်က recording တော့မရပါဘူးဒါပေမဲ့အပြင်မှာတော့အရင်လှပါတယ်ကျွန်တော်ငါးတွေခြားကောင်းနေမျိုးစိမ့်များကိုလည်းတွေ့ရပါတယ်ပြင်မနေပြီလားရှင်ငုပ်ပြီးတော့ခဏနာယူပြီးကျွန်တော်တို့ဒီကရက်လေးကို Mangrove Dorade ဒီသွားလော်ခဲ့ပါတယ်အာကျွန်တော်တို့ဒီပင်လယ်ခီးဖြစ်တဲ့အတွက်ဒီ activity တွေကလည်းကျန်တဲ့အတွက်အသာမဲမှာစိတ်ပူနေလို့ရှိရင်ဒီနေအောင်ကြီးလုံလုံချုံချုံမှုလာပြီးတော့နေအောင်ကြီးကောင်းပေါ့နော်လုံလုံချုံချုံလာပြီးတော့ဆန်ခွင်းတွေလည်းတေးချလိမ့်လာကိုအကြံပြုပေးခြင်းပါတယ်ဒီလိုပြင်ပြင်ပမှန်နဲ့ပြပြပပါလေးလော်ယူပါလို့ရှိရင်ကျွန်တော်တို့နေလေသာတန်းစားလို့ရအောင်လည်းပြင်ဆင်ထားတာလည်းတွေ့ရတယ်ယာဒါတော့ကျွန်တော်တို့ activity လုပ်ပြီး
ျွန်းမှာဝါရီဆွဲနေတာဖြစ်ပါတယ်ဒီမှာတော့ကျပ်ပေါ့ဆုံနေတာအားရမယ်ဒီကပကန်တွေကလည်းကျွန်တော်ပလတ်စတစ်တွေပေါ့ဘူးတော့ကဝင်းစကူလာဟာလာဝါနေပြန်လှုပ်ထားတာ ਈ တုံးတာမိုက်တယ်ရောပလတ်စတစ်ပေါ့ဟုတ်လားဒီကူရယ်ဆာလို့ရှယ်ဝင်တာနော်โอเคကျွန်တော်နေ့လည်တာစာယူပါလို့ရှင်နောက်တနေ့တော့ပြင်ဆင်ပါမယ်နောက်တနေ့ကလည်းအရင်လာတဲ့နေရာလေးဖြစ်ပါတယ်အမှကြီးတခုလေးရှိရပြောပါတယ်မင်းမြန်မာကူဝါရအောင်ဟုတ်မြန်မာပဲယူမှာပိုင်နေတာဖို့မတဖို့အာကြီးတခုလေးရှိရမိုက်တယ်နော်ကိုကြီးရပိုင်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 မနေလို့ရလားပိုင်ပိုင်ရအောင်အဝေးပြလာအဝေးပြလာHey! Okay. ဒီမှာတော့ကန်ဂျီကိုရေကူးသွားပြီးတော့ရေတခုမှရေလာချွေးရတဲ့ခန်းသာချက်ကိုရအောင်ကန်ဂျီကိုရအောင်ရေကူးပြီးတော့ကျွန်တော်တို့ဒီသွားချွေးရပါတယ်ဒီလိုကျွန်းမှာရေကုန်လေးရှိတာကျွန်တော်ခီးသွားရတဲ့လည်းပြောရကောင်းပြီးတော့ငါဖန်လို့တာရီအခုဖြစ်တဲ့ကျွန်းလေးတကျွန်းဆိုပြီးတော့ကျွန်တော်မြင်ခဲ့ပါတယ်ပြီးတော့ကျွန်တော်တို့ဒီ activity အကုန်ပြီးတော့ resort ကို speed boat နဲ့ပြန်လာခဲ့ပါတယ်ဒီ video ဒီအားလုံးလုပ်ပြီးတယ်ပြန်လာချိန်မှာကျွန်တော်တို့ညနေစောင်းနေဖြစ်ပါတယ်အချိန်အတွက်ကျွန်တော်တို့ sunset တွားရင်လည်းမမီတော့မှဖြစ်လို့ sunset ပုံကူတော့မနေ့ပြန်အောင်ရွှေ့လိုက်ပါတယ် Okay let's talk about snorkeling or scuba diving or kayaking or kayaking or yeah 赶紧把椅子放我们椅子放我们椅子放โอเคครูรอฮอเทลเปลี่ยนเอาพี่ไปกันแล้วแหละจอยเอาลูกชิ้นดิลูกอต้งนี่บ่มาแลนช็อตราฟีอ่ะเลยไม้ดิคลายนี่ลาลูกชิ้นต้องซีต้องซีนะตัวโอเคทีนาวนี่เนี่ยเป็ดสุดแล้วดาวปะเตโตอาลูแล้วมีเยอะกว่าโกดิใช่ครับดาปูตินปูตินอุบมาตะจ้าเยกว่าอะพอว่าเยจูပြီးတော့มาပြန်လာသူရရတာလို့ရှိတယ်ရှင်းပြပါဆွဲကြစိတ်စိတ်နေလဲချွတ်ချူလေးစိတ်စိတ်ချွတ်ချူလေးဟာစိတ်စိတ်ရှားပေါ်มาဘယ်လိုပြေးวะဆိုလဲရှားပေါ်มาမင်းဒီကျုပ်ဆယ်လုံးလောက်ခါတယ်ကျွန်းมาဥနိုဆော့လို့ရပါတယ်ကျွန်တော်ကလေးလာโอเคဒါကတော့ကျွန်တော်တို့ဒီရွက်လေးပေါ်တက်နေအောင်เนาะဒါပေမဲ့ဒါကတော့ကျွန်တော်မနေ့ပြန်มาပဲ vlog ကိုတေချာအရှိလုပ်ပြပါမယ်လောလောဆယ်တော့ကျွန်တော်ဒီစာနေနဲ့ပဲရွက်လေးပေါ်ဆက်တက်နေတာကိုလေးပဲရိုက်ပေးထားတာဖြစ်ပါတယ်အာနောက်တစ်ခုမှပဲကျွန်တော်လောက sensor yacht ကိုတေချာလုပ်ပြသွားမှာဖြစ်ပါတယ်